အားလုံးပဲမင်္ဂလာပါအခုဆရာသိပ္ပံမောင်ဝါရဲ့အာစပတ်တက္ကသိုလ်ကျူတာမှတ်တမ်းစာအုပ်အပိုင်း5ကိုဖတ်ပြပေးတော့မှာဖြစ်ပါရခင်ဗျာအားလုံးပဲနားဆင်ပေးကြပါအောင်ခင်ဗျာမာနာကယ်ရီသမင်းစားတော့ကြပြီနော်အတီတီမိမိတို့လူရတို့ထွက်ခွာလာကြကုန်၏ကျွန်တော်တို့လူစုလည်းကိုကျင်တဲ့အတူထွက်ခွာလာကြလေသည်ထိုအသင်းတွင်တွေ့မြင်ကြရသောသူတို့မှာအများအပြားဖောက်ဖောက်ရွေရွေရှိကြပါတော့လဲမာနာကယ်3-4ယောက်တို့ကိုလည်းတွေ့ရသည်၏လောက၌အကောင်းရှိလင်အဆိုးရှိကြမှာဓမ္မတာဖြစ်တော့ကြောင်းအထူးဖော်ပြရမလို့တော့ပင်ထိုနေ့အဖို့ကျင်းတဲ့ကနေအိမ်တို့ပြန်လာကြလေသည်1289ခုနှစ်တော်တလင်းလာစုတ်15ရက်နေ့25ရက်9လ1929ပြည်ရေးရှာပြတိုင်းနောက်တစ်နေ့တွင်နေစာစားတော်ပြီးနောက်စကားပြောနေကြခိုင်ကိုကျင်ပေါက်လာ၏ကိုကျင်နဲ့အတူကျွန်တော်ကိုရုံးမူကိုခမောင်ဖြူကိုစောအောင်တင်တို့လိုက်သွားကြလေသည်ကျွန်တော်တို့ရှေ့ဦးသွားတော်နေရာကပြည်ရေးရှာပြတိုင်းဖြစ်၏၎င်းပြတိုင်းခြေတွင်၌ဘ ഹു တုဒ္ဒရာဖွဲ့မျိုးမျိုးတို့ကိုတွေ့မြင်ကြရတော်လဲဆုံးလင်းအောင်ရေးတရနေရာမရှိတော့ကြောင်းခြံလဲရပေမည်ကျွန်တော်တဘောအကြဆုံးကအင်္ဂလိပ်စာရေးဆရာကျော်များ၏လက်ရေးဖြင့်ရေးတာထတော်နာမည်ကျော်စာများဖြစ်လေသည်အချို့သောစာရေးဆရာကျော်တို့၏လက်ရေးများမှာတေးသေးကွေးကွေးမုံမုံကလေးများသာဖြစ်၏အချို့မှာဖြက်ရာချက်ရာများနှင့်ပြည့်လျက်နေလေသည်အချို့မှာကလက်ရေးညံ့လာသည်ဖြင့်သူတို့၏စာများကိုဖတ်၍ပင်ကောင်းစွာမရပေထို့စာရေးဆရာကျော်တို့၏လက်ရင်းနေရထားသောစာများကိုမှတ်အိမ်ကြီးများနှင့်ထပ်၍ပြထားလေသည်အပြင်မှနေ၍ဖတ်နိုင်၏၎င်း၏စာများကိုလိုက်ကဖတ်ကြည့်နေသည်နှင့်ပင်အတော်ကလေးအချိန်နှောင်းလာလေသည်ဤသို့လိုက်၍ဖတ်နေကြတွင်ဥပုံညာရှင်ဩဒမကျော်ရှင်မဟာသီလဝန္တတို့၏လက်ရင်းများမြည်တို့နေပါလိမ့်မည်နိဟုသိလိုသောဆန္ဒပေါ်ပေါက်လာလေသည်မြမပြည်တွင်ပြားထိုက်တိုင်းများမရှိသေးသည်မှာအံဩစာကြီးတရားပါတကားဟု၍လည်းစဉ်းစားမိသည်၏အိန္ဒိယ YNCA ပြားတိုက်ကြီးတွင်ကြီးစုစရာရှိတိတို့ကိုကြီးစုကြပြီးနောက်ဂေါ်ဝါလမ်းတွင်လက်ရှိသောကလားကျောင်းသားများ၏ YNCA အသင်းတိုက်တို့ထွက်လာကြလေသည်ထို့အသင်းတိုက်တွင်ကလားကျောင်းသားမျိုးမျိုးတို့ကိုတွေ့ရလေသည်ကိုလက်လှူရှားရေးဆိုင်ရာကစားစရာများလည်းရှိ၏ထို့အသင်းတိုက်တွင်တက်ခွန်နေကြသောကျောင်းသားများကိုလည်းတွေ့ရလေသည်အသင်းတိုက်ထဲတွင်ခိတညာလျှောက်ကြည့်ကြပြီးနောက်လက်ဖက်ရည်တောက်ခန်း၌လက်ဖက်ရည်မှာရည်တောက်ကြလေသည်ဟိုက်ပတ်ဥယင်ထိုအသင်းတိုင်းမှထွက်လာခဲ့ကြပြီးနောက်နာမည်ကျော်ဟိုက်ပတ်ဥယင်တို့မော်တော်ဘတ်စီကားထွက်လာခဲ့ကြလေသည်၎င်းဥယင်ကမြို့လယ်ကောင်တွင်တည်ရှိ၏လူစီကားလိုက်သည်မှာဆိုွယ်မရှိကြည်လေကြည်မာလာပေ၏ဆောင်းဥပေါက်လာပြီဖြစ်သောကြောင့်ပန်းပင်များကိုမမြင်ရတစ်ပင်ကြီးများမှာလည်းအရွက်များကြွေကုန်ကြပြီဖြစ်သောကြောင့်အကိုင်းများတာလန်ကျန်တော့၏ဥယင်အလဲတွင်စပင်တိုင်းခေါ်ကံကလေးရှိလေသည်၎င်းဥယျံအတွင်းကလထိုင်များကိုခင်ထား၏ထိုကလထိုင်များပေါ်တွင်ထိုင်လိုပါကအဆောင်များအားအခပေးရလေသည်တစ်ပင်အောက်ရှိကလထိုင်များပေါ်တွင်ထိုင်နေကြသောဇုံတွေအများကိုမြင်ရ၏၎င်းညဏ်၏ကတာယာခြင်းမရှိမြူးနှင်းများကြောင့်မှိုင်းမှိုင်းဝင်နေလေသည်စကားပွဲများဥယျံအတွင်းဟိုဟိုတီတီလျှောက်ကြည့်ကြပြီးနောက်တိုင်းရေးပြည်ရေးဘာသာရေးအဖွဲ့များ၏ကိုစလဲတို့စကားပြောနေကြရာနေရာသို့ကိုကျင်ကခေါ်တော်သည်ဖြင့်လိုက်ပါသွားကြလေသည်ထိုနေ့ကတင်းမနေနေဖြစ်တော့ကြောင့်ထိုသူတို့စကားပြောတော့နေရာတွင်အထူးစီကားလျက်နေ၏လူအပေါင်းတို့မှဟိုစုယုံဒီစုယုံဟိုတို့ဒီတို့နှင့်နေကြလေသည်ပြောစရာကောင်းလာ၏လန်ဒန်မြို့သို့ရောက်ခါစားညီမများ၏မျက်စိထဲတွင်အလွန်ထူးဆန်းနေတော့ကြောင့်ဤအကြောင်းကိုစွန့်စွန့်လင်းလင်းရေးသားရပေမည်အဆိုပါစကားပွဲများစီစီကားကားပြည့်တည်နေမှာတင်းမနေနေညနေ3နာရီမှာညဆယ်နာရီအထိဖြစ်လေသည်အခြားနေ့များတွင်၎င်းစကားပွဲများရှိတော်လဲတနင်္ဂနွေနေ့လောက်စီကားချက်မရှိဟုသိရ၏လာရောက်နားထောင်ကြတော်သူတို့မှခုံမြင့်လေးများပေါ်မှအတန်ငေါ်ဟစ်အော်ပြောကြနေသူတို့၏စကားကိုနတ်နတ်နဲ့နဲ့နားထောင်လို့ရလာကြသည်မဟုတ်ပြောခြင်းပါခြင်းနောက်ခြင်းတယောခြင်းကြတော်ကြောင့်လာရောက်နားထောင်ကြခြင်းဖြစ်လေသည်အဆိုပါခုံမြင့်လေးများမှလည်းလူတယောက်ရက်လောက်ရုံငငယ်လေးများသာဖြစ်ကြ၏အိမ်ဆေးသို့သောအခါအသုံးပြုသောလေကားလေးများနှင့်ဒူလာပေသည်၎င်းတို့တွင်
အသင်း၏အမည်စာတမ်းများကိုထိုးထားသည်၏အချို့က၅ပေ၆ပေမြင်ကြလေသည်တကုံနှင့်တကုံမှနီးကပ်လျက်နေသောကြောင့်တဦးပြောသောစကားနှင့်တဦးပြောသောစကားတို့မှရှုပ်ထွေးလျက်သာနေတော့၏တစ်ဖက်သောခုံတွင်စကားပြောနေသည်ကိုတစ်ဖက်သောခုံမှနေ၍နှောက်ယှက်လေသည်တယောက်ပြောနေသောအတန်ကိုအော့အောင်တယောက်ကအတန်ကိုဟစ်အော်လေးရှိ၏တော်ရုံအတန်နှင့်အိနီယာ၌စကားလာမပြောနိုင်နားထောင်နေသူတို့မှလည်းတိတ်ဆိတ်ငြိမ်သောစွာနားထောင်ကြသည်မဟုတ်မေးလို့ရမေးခွန်းကိုမေးလေရှိကြ၏စကားပြောနေသူတို့မှာတတ်နံတွေ့ဖြီဆိုလေရှိကြကုန်၏ထို့အခါပရိသတ်ကလှံပြောင်းရင်မောကြလေသည်မိသူတို့မှာတိလူတို့ကြောင့်မေးကြခြင်းမဟုတ်ဖြီသူကမဖြီနိုင်၍အရှက်ရလေအောင်ရဲစရာဖြစ်လေအောင်သာကြံကြံစီစီမေးကြခြင်းဖြစ်လေ၏မိတို့အခါတွင်လည်းတယောက်ပြီးမှတယောက်မေးကြသည်မဟုတ်လင်းငါးယောက်တစ်ပြိုင်နက်မိမိတို့ထင်ရကိုရှောင်မေးကြလေသည်စိတ်ရှုပ်စရာစိတ်နှောက်စရာတော်ရုံတက်သည့်နှင့်အိနီယာတွင်လာ၍စကားပြောဝန်ကြမည်မဟုတ်ပေ။စကားပြောနေသူ၏စကားတိုင်လိုက်ကအော်ဟစ်ပြောဆိုနေသူတို့ကလည်းရှိသည်။ထင်ရမြင်ရရှောက်ရရမ်းနေကြသူများပေသည်။စကားပြောသူတို့ကလည်းတခါတခါမိတော်သူတို့ဟာအယူလုံးလေရှိ၏။စကားပြောနေသူတို့အားလည်းမိသူတို့ကပြန်၍အယူလုံးလေသည်။ပရိသတ်ကမူဤသို့အပြန်အလှန်အယူလုံးနေသူကိုပင်ရဲမောပျော်ရွှင်ကြလေသည်။အချို့ကလည်းစကားပြောတော့ခုံဤတွင်တချင်းဟစ်အော်ကဆိုလို့ရှိကြသည်ဤတယောက်မောတော်လင်နောက်တယောက်တက်၍ပြောပြန်ဤအချို့မှာအတန်များပင်ဝင်နေကြလိမ့်ပြီလာရောက်နားထောင်သူတို့မှာတန်နီယာတွင်ကြကြနန်းနာနားထောင်ကြသည်မဟုတ်ပဲဤနီယာတို့နားထောင်လိုက်ဟိုနီယာတို့နားထောင်လိုက်လုံးနေကြကုန်ဤမြမပြည်ဖျားပွဲဖုန်ကြီးပြန်ပွဲများတွင်ဟိုစုတို့ဒီစုတို့လုံးနေကြတော့ပြိတ္တများနဲ့ဒူလာပြီးတော့သည်အသင်းမျိုးမျိုးမှခုံများအသင်းမျိုးမျိုးမှကိုယ်စလဲများအသင်းမျိုးမျိုးမှစကားပြောသူများအိန္ဒိယတို့ရောက်ကြလေသည်အိန္ဒိယဟုံးဘရူးအသင်း၏စကားပြောသူတို့ကကလာများတာသည်၎င်းအသင်းခုံရှိတွင်လူစီကားလာသည်စကားပြောနေသူကလာများအားပရိသတ်ကလောင်ပြောင်လိုက်စကားပြောသူကလာများကပရိသတ်အားယူလလန်းနှင့်နေသည်မှာချီ၍အလွန်ကောင်းလေသည်တက်သည့်ကောင်းသောကလာများသည်ဤစကားပြောပွဲများတွင်ထူးခြားသောအချက်မှာတဦးနဲ့တူခတ်ရံဖြစ်ခြင်းပင်သည်တယောက်အားတယောက်ကနာအောင်ပြောဆိုနေတော်လဲခတ်ရံဖြစ်ပွားခြင်းမရှိချေအပျော်မြတ်သာတဘောထားကြလေသည်မြမပြည်၌သာဤအတိုင်းပြောကြကြမည်ဆိုလင်စကားသုံးလေးခွန်ပြောရင်းများမဆုံးမီထိုပြောသူတို့၏ဥကောင်းများကိုအုတ်ခဲခါလီတော်မီအိန္ဒိယဟုံးမရူအသင်းကိုယ်စားလှယ်များမှာမိမိတို့ထင်ရမြင်ရကိုကြဲလောင်စွာပြောကြနေကြ၏နားထောင်နေသူများကလည်းစိတ်မဆိုးပါပဲပြန်လဲကကြောင်လောင်နေကြသည်ကိုမြင်ခဲ့ရလေသည်အလွန်ရယ်စရာကောင်းလာပေသည်ထိုစကားပြောပွဲများတွင်အတန်ကြောင်အောင်လှဲ့ပတ်ကြီးစုနေပြီးနောက်6နာရီခွဲခန့်အချိန်တွင်ဂေါ်ဝါလန်းရှိအိန္ဒိယ YNCA အသင်းရုံးတို့တွားကညစာစားတော့ကြလေသည်ထိုအချိန်တွင်ကလာပေါင်းဆောင်လင်စွာတို့ကိုမြင်ရ၏ဘင်္ဂါလီကလဲပန်ချာပီရေဝတီဖာရစီဟိန္ဒူမဟာမေဒမအဆောက်၍များလာစွာပင်ထိုတဲ့နိုင်တွင်ညစာစားတော့ပြီးနောက်၈နာရီခန့်အချိန်တွင်တဲအိမ်တို့ပြန်ခဲ့ကြ၏။အိမ်နှင့်အဖို့ဤများသာ1289ခုနှစ်သတင်းကြော်လဆန်တရက်နေ့26ရက်9လ1929အော့စပို့တို့နောက်တစ်နေ့တွင်အိယာမှဆော့ဆော့ထားရလေသည်။ဘီလင်နတ်စာမစားဘဲကိုကျင်နှင့်ချိန်ထားသည့်အတိုင်းကိုကျင်တို့နေထိုင်ရာအိမ်တို့ထွက်လာခဲ့၏။ကိုကျင်နှင့်အတူရက်ဆက်စကွဲဘူတာမှတောင်ကင်စင်တန်ဘူတာတို့ရောက်လင်မြေတဲမိရထားကိုစီလာကြလေသည်ထိုဘူတာတို့ရောက်လင်မြေတဲမိရထားတစ်စီးကိုပြောင်းစီကပတ်တင်တန်ဘူတာယောင်ကြီးတို့ထွက်လာခဲ့ကြပြန်၏၎င်းဘူတာယောင်ကြီးကလွန်ခဲ့သော၄ရက်ခန့်ကပလိုင်မတ်မှစီလာတော့မိရထားဆက်ရာဘူတာပေသည်ထိုနေ့ကနနက်စောစောစီးစီးတွင်ရောင်းလလဲဖြစ်ခဲ့ကြသည်မှာဤဘူတာမှာပင်ဖြစ်လေသည်၎င်းဘူတာယောင်တို့ရောက်သောအခါအော့စပို့တို့တော်မြင့်မိရထားကိုပြောင်းစီကြရပြန်၏၎င်းကမြေတမ်းမိရထားမဟုတ်မြေပေါ်တွင်တော်တော်မိရထားပေသည်၎င်းမိရထားတွင်ပထမတွင်နှင့်တတိယတွင်များသာပါလေသည်ဒုတိယတွင်များကမပါချေအဘဲချံဟူ၍မပြောတတ်တတိယတွင်များမှာမြမပြည်မိရထားပထမတွင်ဤပါကောင်းလေသည်မိရထားလမ်းတွင်9နာရီ45မိနစ်အချိန်တွင်မိရထားထွက်လေသည်မြမပြည်မိရထားတို့တည်းပုံမြန်၏မိရထားအတွင်မှအပြင်ဘက်သို့ကြည့်လိုက်ပြန်သောအခါကုန်းမြင့်လေးများမြက်ခင်းလေးများကိုမြင်ရလေသည်တစ်ပင်များတွင်ကအရွက်ဟူ၍မရှိ
အယိုးကြည့်တာကျွန်တော်ဤဆောင်းဝင်လာပြီဖြစ်တော့ကြောင့်အရွက်များကြွေကုန်ကြလိမ့်ပြီးကောင်းကင်တွင်လည်းမိုင်းတန်းတန်းနေဤရက်တင်းမျိုးတဏှာခန့်တွားမိလင်ရက်တင်းမျိုးတို့ရောက်လေသည်၎င်းမျိုးတွင်ခိတ္တမြမိရထားဆိုင်ဤနမကျော်တစ်တာမုံလို့ရဆက်ယုံကြီးများတိုက်ကြီးများဂိုးတော်ကြီးများကိုမိရထားပေါ်မှမြင်ရလေသည်၎င်းတို့၏အမိုးများမျက်နှာစာများတွင်ကပီးများကိုထိုးထားသည်ဤသူအစာအုပ်ကြီးများအပြင်နာမည်ကျော်ဆက်တင်ခေါ်တစ်စိပန်းစိများကိုရောင်းသောကုမ္ပဏီကြီးများ၏ဥယျာဉ်များကိုလည်းမြင်ရလေသည်။ဆောင်းဦးပေါက်လာပြီဖြစ်သောကြောင့်ပန်းများမှကြာလျက်နေလေပြီ။အကယ်၍သာနှွေဦးပေါက်စအခါရောက်လာပါမူက၎င်းဥယျာဉ်များမှမြည်မြတာယာဆန်းချေရှုခြင်းစပွဲကောင်းပါမည်နီ။ဤဥယျာဉ်ကြီးများကိုမြင်လျက်သောအခါကျွန်တော်တို့ငယ်စဉ်က၎င်းကုမ္ပဏီမှတစ်စိပန်းစိများကိုမှာယူကဗန်းမင်စားစရာပင်များကိုစိုက်ပျိုးခဲ့သည်ကိုသတိရမိပေ၏ထိုစဉ်အခါကဤနေရာသို့ရောက်ဖို့မည်ဟုအဘယ်မှာတွေ့တော်မူပါအနီရက်တင်ဘုဒ္ဓမှာတောက်ခွာပြီးနောက်တဏှာခန့်ကြလင်အာစပုတ်ဘုဒ္ဓယောင်တွင်မိအထာဝင်၍ဆိုင်လေသည်ဘုဒ္ဓယောင်တို့မရောက်မီပင်မိအထာထဲမှာအာစပုတ်တက္ကတော်ရှိเจ้าများဘုရားရှိခိုးเจ้าများမျှော်ရှင်ကြီးများကိုမြင်ရ၏ပကံညာဟုရှိဘုရားပထိုးများကိုအေယာဝတီမြစ်အတွင်တင်းမောထဲမှနေ၍မြင်ရပုံနှင့်များစွာမှပင်သူလာလေသည်စိတ်ထဲတွင်ကြည်နုလာ၏ရှေးဟောင်းရာစွင်ကိုပြန်ပြောင်း၍တွေ့တော်မူတော်၏အာစဖို့မြစ်ထားပေါ်မှဆင်းပြီးနောက်မော်တော်ပတ်စည်းပေါ်တို့တက်ကထွက်လာကြ၏၅မိနစ်ခန့်ကြာလျှင်မြို့အတွင်သို့ရောက်ကြလေသည်ကာဖတ်စ်ခေါ်လမ်းလေးလမ်းဆောင်ရာတွင်ဆင်းကြပြီးလျှင်ဘရော့လန်သို့လျှောက်လာကြ၏မကြာမီပင်၎င်းလမ်း၏အဆုံးတွင်တည်ရှိသောအိန္ဒိယချောင်းဆောင်တို့ရောက်ကြလေသည်။ကျောင်းပိတ်ထားခိုက်ပြီးတော့ကြောင့်တမျိုးလုံး၆လျက်နေ၏။ကျောင်းပိတ်ထားခိုက်တွင်လာရောက်ကြည့်ရှုကြသောခရီးတွေအချို့သာလျှင်ရောင်းလဲရောင်းလဲနှင့်ရှောင်းနေကြသည်ကိုတွေ့မြင်ရလေသည်။အိန္ဒိယချောင်းဆောင်တို့ရောက်လျှင်အရှိနိုင်ငံကျောင်းသားတို့အားနေရာချပြီးတော့အဖွဲ့၏အကျိုးဆောင်မစ္စတာဝီလျံဆင်း၏အခန်းတို့တွား၍တွေ့ဆုံစကားပြောလေသည်။ထိုပုဂ္ဂိုလ်မှာစကားပြောကောင်းလာပေ၏။မိသမီးတို့ကိုလည်းစေရှိခြင်းနှင့်ပြုံးငါရေကဖြစ်ပေးချသည်ကျောင်းဖွင့်ငါစာနှစ်လအတွင်းခရိုက်ချက်ကျောင်းဆောင်တွင်နေထိုင်ရန်အခန်းရမည်မဟုတ်ကြောင်းဒုတိယပိုင်းအတွက်ကျောင်းပြန်ဖွင့်တော့အခါကျမှကျောင်းအတွင်းအခန်းရမည်ဖြစ်ကြောင်းကျောင်းဖွင့်ငါစာနှစ်လအတွင်းအပြင်ပတ်၌အခန်း၅နေရာမည်ဖြစ်တော့ကြောင်းအခန်းကောင်းကောင်းကိုရရန်မြန်မြန်ငှားတင်ကျောင်းများကိုပြောချလိုက်လေသည်တက္ကသိုလ်မှအတိမတ်ပြုထားသောလွယ်အိတ်အခန်းလွတ်သွေ၏အမည်ချင်းကိုလည်းပေးလိုက်သည်၏ကိုကျင်တာမပါလင်ကျွန်တော်မှာအကတ်ကြုံနေပေလိုက်မည်မတွားတယ်မလားတဲ့ဖြစ်နေတော့ကြောင့်စိတ်ညစ်ရမိမှလည်းဆိုစရာမရှိပြီယခုကကိုချင်းပါလာတော့ကြောင့်ကိုချင်းကိုတာအားကိုးရလေတော့သည်မစ္စတာဝီလျံဆင်ထံမှရတော့အခန်းလိုဆင်းများကိုယူခဲ့ပြီးလင်ကိုချင်းနဲ့အတူထွက်ခဲ့ကြ၏အိန္ဒိယချောင်းဆောင်မှထွက်လာတော့အခါလမ်းတွင်လက်အုပ်စုံမြင်ရသောအစာအုပ်ကြီးများကတစ်ဖက်တွင်ဟတ်ဖို့ချောင်းဆောင်တစ်ဖက်တွင်ကကဘာပေါက်တွင်အလွန်နမဲကျော်သောပေါ်လျင်ပိရကတိုင်းများဖြစ်ကြလေသည်၎င်းအစာအုပ်ကြီးတို့ကဟောင်းမြင်ဆွေးမြေ့ကြလာလေပြီဤသို့ဟောင်းမြင်ဆွေးမြေ့ခြင်းသည်လင်အာစပို၌ခုံရှိလာ၏ပိရကတိုင်းတွင်တို့ဝင်ကြည့်ခြင်းလာပါ၏တို့ရာတွင်အချိန်မရှိဆောင်ရွက်ရန်ကိစ္စတွေများလာသည်သည်ထိုအစာအုပ်ကြီးများကိုကြောလွန်လာပြန်လင်တစ်ဖက်တွင်အော့ဆိုကျောင်းဆောင်တစ်ဖက်တွင်ကပေါ်လျင်ပိရကတိုင်းဤစာကြည့်ကန်းနှင့်ရှင်မာရီဘုရားရှိခိုးကျောင်းတို့ကိုမြင်ရလေသည်၎င်းဘုရားရှိခိုးကျောင်းတွင်ကတက္ကသိုလ်ကျောင်းသားများနှင့်တူသောလူ3-4ယောက်သွားလာနေကြသည်ကိုလည်းမြင်ရ၏။စာကြိုးစားသူတို့နှင့်တူပေသည်။ထို့နောက်အော့စပို့လမ်းမကြီးစီတို့ရောက်ကြလေသည်။ထိုလမ်းတွင်တက္ကစီတစည်းကိုငှားကတိမ်ဝင်တိမ်ထွက်လာကြ၏။တိမ်ဝင်တိမ်ထွက်နှင့်အခန်းရှာလာကြသည်မှာဆယ်ရင်ကမှန်ကြလိုက်ပြီးအခန်းကိုကမရသည်ငှားလိုက်ပြီးဝေးတာပြောလွတ်လိုက်ကြလေသည်။မိမိတို့၏အိမ်များတွင်နိုင်ငံခြားကျောင်းသားတို့ကိုမထားကျင်ကြသောကြောင့်စကားလှအောင်ပြောလိုက်ကြဟန်သူလေသည်ကျွန်တော်မှာစိတ်ပြောက်လက်သူဖြစ်တော့ကြောင့်စိတ်ပြက်လာလိမ့်ပြီကိုကျင်ကတပြုံးပြုံးလွှင်ရွှင်နဲ့အားပေးလျက်နေလေသည်နှစ်နာရီခန့်ကြာမှဝန်နီဖရက်လန်အိမ်နံပါတ်31တွင်အခန်းရ၏အိမ်ရှင်ကအသက်50ခန့်ရှိပြင်သစ်မော်ဆိုးမကြီးဖြစ်လေသည်အတော်ပင်ပေါ်ပေါ်ရွေရှိ၏အခန်းရှာရခတ်သောကြောင့်အိမ်ရှင်တောင်းတော့ဈေးနှင့်ပင်တဘောတူလျက်လေသည်အိမ်ရှင်မိမကြီးစိတ်တွင်ကအချောင်ရသည်ဟုထင်ကောင်းထင်မိလိမ့်မည်အော်တိုဘာလ12ရက်နေ့
ကျောင်းဖွင့်မှလာခဲ့မည်ဟုမှားထားပြောဆိုနှုတ်ဆက်ပြီးလင်စီးလာသောတက်စီနှစ်ပင်ပြန်လာခဲ့ကြလေသည်ထို့အခါကြမှာဆဲအေးတော်တော်ဤကိုချင်တာမပါလင်ညီမျှဆဲဆင်းရရမည်နီထို့ချင်ကနေစာစားတော့ချင်ဖြစ်တော့ကြောင့်ဆန်တဆန်အတွင်းတို့ဝင်ကနေစာကိုစားတော့ကြလေသည်၎င်းဆိုင်ထဲတွင်နေစာကိုမှား၍စားတော့နေကြစဉ်ကိုချင်ကအော့စ်ဖို့တက္ကသိုလ်ကျောင်းသားများလိုက်နာရတော့ဥပဒေစည်းမျဉ်းတို့အကြောင်းကိုပြောပြလေသည်တက္ကသိုလ်ကျောင်းသားတို့သည်အော့စ်ဖို့၌ရှိသောဆိုင်တန်းတွင်ဝင်ထွက်စားတော့ရသည်မဟုတ်တက္ကသိုလ်ကတိမှတ်ပြုထားသောဆိုင်များတွင်သာတွားရောက်စားတော့ရလေသည်၎င်းဥပဒေကိုကျူးလွန်သောကျောင်းသားကဒဏ်ငွေဆောင်ရ၏ရန်ကုန်တက္ကသိုလ်ထက်ပင်ချက်သေးပါလေကလားဟုပင်တွေးတော်မိလေ၏ဝမ်တင်ကျောင်းတိုက်နေစာစားတော့ကြပြီးနောက်ကိုရှိဘော်ဝင်ရမည်ဝမ်တင်ကျောင်းတိုက်တို့တွား၍ကိုရှိဘော်အတွက်အခန်းနေရာချပေးပြီပလားဟုတကမှုအားမေးကြလေသည်နေရာမချရသည်ကြောင့်သိကြရ၏ထိုကျောင်းတိုက်မှထွက်လာခဲ့ပြီးလင်ကိုချင်း၏ကျောင်းတိုက်တို့တွားကြလေသည်ရောက်လင်ကိုချင်း၏အခန်းတွင်ခေတ္တများနားနေကြလေသည်၎င်းအခန်းကသုံးဓာတ်ပေါ်တွင်တည်ရှိ၏ကျောင်းသားတစ်ယောက်လည်းနှခန်းစီရလေသည်တစ်ဖက်မှာအိတ်ခန်းတစ်ခန်းကစာကြည့်ခန်းသည်ကလထိုင်းဇပွဲဆိုဖာများနှင့်အတော်ပင်ခန်းနာလေသည်ကျွန်တော်တို့နေထိုင်လာခဲ့သောရန်ကုန်တက္ကသိုလ်ကျောင်းသားရှိအခန်းများအသုံးဆောင်များနဲ့ကကွာခြားလာပေသည် Christchurch ကိုချင်း၏အခန်းမှထွက်လာကြပြီးနောက်ကျွန်တော်ဝင်ရမည် Christchurch ကျောင်းတိုက်တို့တွားကြပြန်လေသည်ကျွန်တော်၏ကျောင်းနှင့်ကိုချင်း၏ကျောင်းတို့မှကလျက်နေ၏လမ်းတလန်းသာခြားလေသည် Christchurch ကျောင်းတွင်ကျယ်ပြန့်သောမြတ်ခင်ကြီးပေါ်တွင်ခိတ္တများလျှောက်ကြည့်ကြလေသည်၎င်းမြတ်ခင်ကြီးကိုပတ်ကကျောင်းဆောက်ထားလေသည်ရန်ကုန်တက္ကသိုလ်ပုဂံကျောင်းဆောင်ဆက်နှစ်တိုင်းဖြစ်လေသည်ပုဂံကျောင်းဆောင်ထက်ကများစွာကြီးလေသည်အင်္ဂလိပ်အပိဓာန်ကိုစတင်ရေးတော်နာမည်ကျော်စာရေးဆရာကြီးဒေါက်တာဂျွန်ဆန်ကျောင်းသားဘဝတုန်းကဖဏအဆုပ်ကိုစီးကခရိုက်ချက်ကျောင်းတိုက်တွင်တို့တွားရာခရိုက်ချက်ကျောင်းသားတို့ကမျက်ဆောင်ထုတ်၍နှင်းလိုက်သည့်ကျောင်းကိုလော့မကောလီရေးတော်စာဆောင်တွင်ဖတ်ခဲ့ဘူးဒီကိုသတိရမိလေသည်ထို့သောကျွန်တော်တို့ရောက်သွားသောအခါကကျောင်းပိတ်ထားခိုက်ပြီတော့ကြောင့်ကျောင်းသားဟူ၍အစအနာကိုပင်မမြင်ရပေ Christchurch ကျောင်းသားအတွင်ခိတ္တများလျှောက်ကြည့်ကြပြီလင်မော်တော်ဘတ်စီကာပူတာယုံတို့လာခဲ့ကြလေသည်၃နာရီ၁၂မိနစ်တွင်အော့စ်ဖို့မှထွက်ခဲ့ရာလန်ဒန်သို့၄နာရီခွဲတွင်ရောက်ကြလေသည်ကိုကျင်နှင့်အတူမြမပြည့်အသင်းတိုက်တို့တွား၍ညစာစားတော့ကြပြီးနောက်နေအိမ်တို့ပြန်လာခဲ့လေသည်အားလုံးကျေးဇူးများတင်ပါတယ်ခင်ဗျာနောက်ပိုင်းတွေကိုလည်းဆက်လက်နားဆင်ပေးကြပါအောင်ခင်ဗျာကျွန်တော်ခေါင်ဟစ်ပါ